တနေ့ကဘုန်းကြီးတို့ယောဂီများသမထနဲ့ဝိပဿနာဘုန်းကြီးတနေ့ကပြောခဲ့တယ်သမထဆိုတာတစ်ခုတည်းတော့အယုံပေါ်မှာစိတ်ကလေးတည်နေအောင်ရှုတာသမထလို့ပြောခဲ့ဝိပဿနာဆိုတာကတော့အနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဒီနေ့ပေါ်လွင်အောင်ပြောရင်မမြဲတဲ့သဘောဆင်းရဲတဲ့သဘောဆုံးမြတဲ့သဘောအဲ့ဒီသဘောဉာဏ်နဲ့ထင်မြင်အောင်ရှုတာဝိပဿနာလို့ပြောရတယ်အခုယောဂီများရှုပွားအားထုတ်နေတဲ့တရားကရောဓမ္မထာလားဝိပဿနာလားဝိပဿနာဒီတော့ဝိပဿနာတရားရှုနေပြီဆိုရင်ကာယ ानु ပဿနာပဲရှုရှုဝေဒနာ ानु ပဿနာပဲရှုရှုစိတ် ानु ပဿနာပဲရှုရှုဓမ္မ ानु ပဿနာပဲရှုရှုပေါ့ဣရိယာပထာပိုင်းတရားချင်းပြောရင်လည်းထိုင်ဣရိယာကိုလည်းပဲရှုရှုရတ္တုံလည်းပဲရှုရှုသွားတဲ့ဣရိယာကိုလည်းပဲရှုရှုလျှောက်တဲ့ဣရိယာကိုလည်းပဲရှုရှုရှုရင်အဲ့ဒီရှုတဲ့ပုဂ္ဂိုလ်ဟာဝိပဿနာဉာဏ်ဖြစ်အောင်ရှုရပါဖြစ်အောင်လေဉာဏ်ဖြစ်အောင်ဆိုတာမြဲတာတရားမှန်တာမမြဲတာတရားမှန်အဲ့ဒီမမြဲတာကိုသိမှဝိပဿနာဉာဏ်ဖြစ်တာဒါကြောင့်အနိစ္စမမြဲတာကိုသိရမယ်အနိစ္စလက္ခဏာမမြဲတဲ့အဲ့ဒီလက္ခဏာကိုသိရမယ်နိစ္စ ानु ပတ္တနာဉာဏ်ရှုမှတ်နေစဉ်မှာပဲပေါ်လာပြီးကြောက်သွားတာလေးကိုတွေ့တဲ့အခါ"ဩမမြဲဘူးဆိုတာဒါပဲ"လို့ဆုံးဖြတ်နိုင်တဲ့အဲ့ဒီဉာဏ်နိစ္စ ानु ပတ္တနာဉာဏ်အဲ့ဒီဉာဏ်လေးဖြစ်ပြီးဆိုရင်ဒါဝိပဿနာဉာဏ်ဖြစ်ပြီး။ဘာဉာဏ်ဖြစ်ပြီလဲ။ဒါကြောင့်ကျမ်းဂန်များမှာတတ္တအနိစ္စတာယဝတ္တိနာရူပါရိတုအနိစ္စတိအနုပတ္တနာအနိစ္စအနုပတ္တနာတိတတ္တအနိစ္စတာယဖြစ်ပြောဖြစ်ပြီးလျင်ကြောက်ွယ်သွားခြင်းဟုသောသူအနိစ္စလက္ခဏာဤဝတ္တိနာအစွမ်းအဖြင့်ရူပါရိတုရုပ်သတိတို့၌အနိစ္စတိမမြဲဟုရှုမြင်သောဉာဏ်သည်အနိစ္စ ानु ပါဒနာအနိစ္စ ानु ပါဒနာဉာဏ်မိပါလေ။ရှုမှတ်နေစဉ်မှာရှုเสียအာယုံသိเสียအာယုံလေးဟာပေါ်လာတယ်။ပေါ်လာပြီးတဲ့နောက်မှာ क्वे ပြောက်သွားတယ်။အဲ့ဒီပေါ်လာပြီး क्वे ပြောက်သွားတာကိုတွေ့တဲ့အခါ"ဩ"စိုးစိုးကဖြစ်တယ်အခုပေါ်လာတယ်ဖြစ်တယ်ခုဖြစ်သွားပြီမရှိတော့ဓမ္မမြဲတဲ့တရားပဲလို့ဆုံးဖြတ်နိုင်တဲ့ဉာဏ်သိတဲ့ဉာဏ်ကိုအနိစ္စ ानु ပါဒနာဉာဏ်ပညာလေမရှုဘဲနဲ့သင်ကျင်ပြီးသိရမှာလားရှုမှတ်နေစေမှာလားဒီရှုမှတ်နေစေမှာကိုရှုမှတ်နေရင်ပြည်တာဥမာအားဖြင့်ဉာဏ်ရရှောင်းပြီးယောဂီကရှုမှတ်နေအဲ့ဒီဉာဏ်ရလျှောက်ပြီးရှုမှတ်နေရင်ကဒီအနိစ္စ ानु ပတ္တနာဉာဏ်ပေါ်ပြီဆိုတဲ့ပုဂ္ဂိုလ်ဟာခြေတလန်းကိုဆုံးသွားရင်နောက်တစ်ခုခြေလန်းအစ်စ်ဖြစ်ပေါ်လာတယ်။နောက်တလန်းခြေလန်းဖြစ်ပေါ်လာပြီးအဲ့ဒီခြေလန်းကိုဆုံးသွားရင်နောက်တလန်းအစ်စ်ဖြစ်ပေါ်လာတယ်။ဒါကိုကြည့်ပြီးတော့ပထမခြေလန်းဟာလေဒုတိယခြေလန်းဆက်လိုက်တာနဲ့မရှိတော့ဘူးဖြစ်သွားပါလား။ဒုတိယခြေလမ်းဟာလေပဲတတိယခြေလမ်းစလိုက်တာနဲ့မရှိတော့ဘူးဖြစ်သွားပါလား။ဩဓမ္မမြဲတဲ့တရားဆိုတာဒါပါလားလို့မိမိဈဉ္ဉံလျှောက်ရှုမှတ်ရင်းနဲ့ကိုယ်တိုင်ဉာဏ်နဲ့ကိုသိသွားတာဒါအနိစ္စ ानु ပတ္တနာဉာဏ်ပညာနဲ့အဲ့ဒီတိုင်းကိုသဘောကျသွားရမှာ။ဘုန်းကြီးဟောပြီးတော့မမြဲဘူးဆိုတာကိုသဘောကျရမှာမဟုတ်ဘူး။ဩလူရည်ဟာမွေးလာပြီနောက်ဆုံးတနေ့တရားမှာပဲမမြဲပါလားဒါကိုသဘောကျရမှာမဟုတ်ဘူးရှုနေရင်ကိုပဲရှုကအာယုံရဲ့ပေါ်လာတာကြောက်သွားတာ
ရှုသိနေတဲ့ရှုသိစိတ်လေးကတိတိရင်ရှိတော့ဖြောက်သွားတာနောက်တစ်ခါအဖြစ်ဖြစ်ပေါ်လာတာအဲ့ဒါကိုယောဂီပုဂ္ဂိုလ်ဉာဏ်နဲ့တရားအဲ့လိုတိတိဆိုရင်ဒါအနိစ္စလူပတနာဉာဏ်ပဲပညာနဲ့အဲ့ဒီအနိစ္စလူပတနာဉာဏ်ပေါ်ဖို့ရည်ကြည်တယ်ဒီဉာဏ်လေးပေါ်လာပြီဆိုရင်ဘုန်းကြီးတို့ယောဂီညာဓမ္မပီတိဆိုတဲ့နှစ်သိမ့်ဝမ်းမြောက်မှုပီတိတွေဖြစ်လာတယ်ဒီဖြစ်တဲ့ဉာဏ်လေးပေါ်ဓမ္မပီတိအဲ့ဒီဓမ္မပီတိတွေဖြစ်လာပြီဆိုရင်ကတော့ထိုင်ရှုမှတ်နေစမှာလည်းပဲသိချလာတာဘာပုဘာတော့ကမှမဝင်တော့ရက်ပြီးရှုမှတ်နေရင်လည်းပဲချမ်းသာနေတာဘာကိုဆင်းရဲဘာစိတ်ဆင်းရဲမှမပေါ်တော့ဒီဖြစ်တဲ့ဉာဏ်လေးပဲပေါ်နေတယ်ဈဉ္ဉာတော်ရှုမှတ်နေရင်လည်းပဲအချိန်တွေဘလောက်ကြာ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 ဘလောက်ကြာဘာဆင်းရဲမှာမပေါ်တော့ဒီဖြစ်တဲ့ဉာဏ်လေးပဲအဲ့လိုဖြစ်တဲ့ပုဂ္ဂိုလ်ဟာအချိန်ကြီးသာကြာပြီးတော့တွားနေတာသို့တော်သူ့မှာပြင်းမှန်းတာဆင်းရဲတာမရှိဘူးဘာပုဘာတော့ကမှမရှိတဲ့အတွက်ကြောင့်မချမ်းသာနေတာဒါကြောင့်ဓမ္မဘိတိန်ဒုက္ခံတေတိဝိတ္တံဒေနာစေတ္တံအရိယဘဝေရီတေဓမ္မေတရာရမတိပန္တိတောဓမ္မပိတိတရားနှင့်ဆက်ရှင်သောနှစ်သိမ့်ဝမ်းမြောက်မှုပိတိကိုရသောသူသည်ဒုက္ခတေတိချမ်းသာတတာအိစေရပါ၏ဒုက္ခတေတိသွားရမှလည်းချမ်းသာတတာရရမှလည်းချမ်းသာတတာထိုင်ရာအိရာမှလည်းချမ်းသာတတာရာပဌာလေးပြီးမျှငြိရွှင်ပြုံးတရင်သုံးနေထိုင်နိုင်ပါ၏ယောဂီတို့အခုကိုယ်တိုင်ဇာတမန်ညွန်ပြတဲ့အချိန်သစ္ဆုပန်တဲ့တယ်လေးရှင်းမှတ်လို့ယောနရဲ့အဖြစ်အပျက်သဘောဒီအိဋ္ဌာနုပတ္တနာဉာဏ်လေးပေါ်ပြီဆိုရင်ဒီပုဂ္ဂိုလ်ဓမ္မပီတိတွေဖြစ်လာပြီဓမ္မပီတိတွေနှစ်သိမ့်ဝမ်းမြောက်မှုပီတိတွေဖြစ်လာပြီအဲ့ဒီပီတိမှလည်းပဲခွန်ကြီးတို့ငါးမျိုးရှိတယ်။ခုရကပီတိ၊ခဏိကပီတိ၊ဩကန္တိကပီတိ၊ပုပ္ပေကပီတိ၊ဖရဏပီတိ။ပီတိဘယ်နှမျိုးလဲ။ငါးမျိုး။မိမိရဲ့တတိတမာရီအားကောင်းရင်ကောင်းသလောက်ပဲ။ဒါသေးရင်သေးသလောက်ပဲ။ခုရကပီတိဆိုတာကချက်ပင်မှုခြင်းနဲ့ဖြန်းနေတဲ့ချက်အဲ့လိုတစ်ချက်တော့ထယုံလေးနဲ့ဖြစ်သွားတယ်တစ်ချက်တော့ဖြန်းဆိုပြီးတော့ရတဲ့မွင့်ကြီးကိုထားသွားတယ်ရှင်းပင်ဝါရောက်မှုလေးခဏိကပီတိဆိုတာကတစ်ချိန်လေးနဲ့မပြေဘူးဆင့်ကဆင့်ကနှစ်ချိန်သုံးချိန်ဖြစ်သွားတယ်နှစ်သိမ့်ဝါရောက်မှုပီတိရတဲ့မွင့်ကြီးနဲ့ချမ်းနဲ့ချမ်းနဲ့ဖြစ်တယ်ဒါကမိမိတို့တတိသမารီအာသေးနေတဲ့အချိန်လေးအာနေတဲ့အချိန်လေးပေါ့အာကောင်းလာပြီဆိုရင်ဩကန္တိကပီတိတကောလုံးတကောလုံးဒီမှာလွှမ်းခြုံသွားတော့မလောက်ဘူးခေါင်းပိုင်းကနေစပြီးဖြစ်ပေါ်လာရင်အောက်ပိုင်းတကောအောက်ပိုင်းကစပြီးပေါ်လာရင်တကောလုံးအပေါ်ပိုင်းတကောလုံးကိုလွှမ်းခြုံသွားတော့မလောက်အနှံ့အပြားဖြစ်ပေါ်သွားတာကိုဩကန္တိကပီတိလို့ခေါ်တယ်ဒါယောဂီပုဂ္ဂိုလ်ဟာဒီဖြစ်ဖြစ်ဉာဏ်လေးရလာပြီအနိစ္စနုပါဒနာဉာဏ်လေးရပြီဆိုရင်ဒီပိဋိတွေလာတော့တာဘာကြောင့်လဲဆိုတော့ခုမိမိရှုနေတဲ့အရှုကအာယုံကိုရှုတိုင်းရှုတိုင်းဟာထိုင်ပြီးတော့ဖောင်းအာယုံလေးရှုလိုက်လေဖြစ်ပြီးဖြစ်ပင်အာယုံလေးရှုလိုက်လေဖြစ်ပြီးဖြစ်ပူတဲ့အာယုံလေးရှုလိုက်လေဖြစ်ပြီးဖြစ်အေးတဲ့အာယုံလေးရှုလိုက်ဖြစ်ပြီးဖြစ်လှုပ်တာလေးရှုလိုက်လေဖြစ်ပြီးဖြစ်အတန်ကြားတာလေးရှုလိုက်လေဖြစ်ပြီးဖြစ်အဲ့လိုမမြင်တဲ့သဘောကြီးတွေတွေ့နေတဲ့အခါကလည်းကြတော့ရသော်ဘုရားကဟောထားတယ်။သတ္တိသင်္ခါရအနိစ္စယုတ်တရားဉာဏ်တရားသင်္ခါရတရားတွေဟာအနိစ္စမမြဲဘူးကွာလို့ရသော်ဘုရားဟောတယ်။ခေအခုယောဂီတို့ကခန္ဓာဉာဏ်စိုက်ပြီးပေါ်ကဲ့ရှုနေတဲ့အခါမြဲတာတွေ့သလားမမြဲတာတွေ့သလားဘုရားဟောနဲ့ကိုတွေ့နဲ့ကဲ့ညီသလားမကဲ့ညီဘူးလားကဲတတိလိုဘုရားဟောနဲ့ကိုတွေ့နဲ့ကဲ့ညီပြီဆိုရင်အခုတွေ့ရတဲ့တရားအစ
ြင့်မှန်ပဲ။ငါမြတ်စွာဘုရားဟောတဲ့တရားတွေငါအခုအားထုတ်နေတဲ့တရားလေးလားအမှန်ကန်တယ်။ငါတွေ့နေတာတွေကဘုရားဟောနေကန်နေတယ်ဆိုတော့ဝမ်းသာမလားဝမ်းနေမလား။အဲဒီမှာပြည်ပြည်ဖြစ်တာပဲ။ဒီမှာဝမ်းသာမှုပြည်ပြည်တွေဒီပြည်ပြည်တွေဖြစ်လာတာအားကောင်းရင်အားကောင်းတော့ဖြစ်လာ။ဥပေကပြည်ပြည်ဆိုတာအားကောင်းကြတဲ့ခန္ဓာကြောင့်တကူလုံးခန္ဓာကိုယ်ကြီးဟာအပေါ်ကိုမြောက်ကျွတ်ပြီးတော့ပေါ့။အဲဒီပုဂ္ဂိုလ်ဟာတရားရှုမှတ်နေတဲ့အခါမှာအောက်ကကြမ်းနဲ့ကိုထိတယ်မထင်တော့။တဏှာကြီးကုန်ဆုံးသွားတာလည်းသူမသိနိုင်ဘူး။နှစ်နာရီကုန်ဆုံးသွားတာလည်းသူမသိနိုင်ဘူး။အဲဒီမှာပီတိတွေနဲ့ပုပ္ပေကပီတိတွေနဲ့ခန္ဓာကိုယ်ကကြွနေတဲ့အခါအောက်ကဆင်းရဲတဲ့ဝေဒနာတွေထင်ရှားသေးရဲ့လားမထင်ရှားတော့ဘူးလေခန္ဓာကိုယ်ကြီးကြွန့်ပြီးပေါ့နေပြီအဲမှာဆင်းရဲတဲ့ဝေဒနာတွေမထင်ရှားတော့ဘူးဆိုတဲ့အခါကျတော့တဏှာကြီးထိုင်လို့လည်းမပင်ပါဘူးမဆင်းရဲဘူးနှစ်နာရီရှုမှတ်လို့လည်းဝေမမှုဆင်းရဲမှုမရှိဘူးအဲဒီမှာသုံးနာရီအချိန်နဲ့ကုန်သွားလို့လည်းသူ့မှာပင်ပန်းမှုဆင်းရဲမှုမရှိဘူးအဲကြောင့်လေခန္ဓာကိုယ်ကြီးကအပေါ်ကိုကြွန့်ပြီးထက်နေတချို့ပုဂ္ဂိုလ်ဟာကျမ်းနဲ့လွတ်နေတယ်လို့တချို့ကတထွာလုံးလွတ်နေတယ်လို့တချို့ကတမိုက်လုံးလွတ်နေတယ်လို့တချို့ကတထောင်လုံးလွတ်နေတယ်လို့အပေါ်ကိုကြွတင်နေတယ်လို့ပဲခန္ဓာကိုယ်ကြီးအပေါ်ကိုရောက်ကြွလင်းနေလားပေါ်နေလားပေါ်လားခန္ဓာကိုယ်ကြီးကြွဒါဥပေကပိတိအဲဒီလိုဥပေကပိတိတွေဖြစ်နေပြီဆိုရင်ဒီယောဂီကဒီတရားအမှတ်တွေလွတ်လို့ရသေးလားဘယ်မှာကိုမရတော့အေးဒါရှုမှတ်နေကြတော့လားနောက်ပြီးတဲ့အားကောင်းလာတဲ့အခါကျဗရဏပီတိဗရဏပီတိဆိုတာကမိထားတဲ့မျက်စိလေးကိုမဖွင့်ရတော့မိထားတဲ့မျက်စိလေးကိုမဖွင့်ရတော့ဘူးဆိုတော့ကျတော့တရားအားထုတ်နေတဲ့အချိန်ကြီးဟာနှာလေးလားအချာကြီးလားအချာကြီးပဲတခါတော့မဖွင့်လို့မဖွင့်ရတော့ဒီယောဂီကြီးဖြုတ်သွားလဲသူကမှတ်နေကြတာယောဂီကြီးပြန်သွားလို့တရားကမဆုတ်ရှင်သေးဘူးမှတ်နေကျင်တာယောဂီကအဆောင်ကနေပြန်ရောက်လာပြီဒါလည်းကဒီမှာမှတ်ရပြီဒီလောက်တောင်အချိန်ကြီးကြာကြီးရှုမှတ်နေပြီလို့သူ့မှာပြန်နှံနေတာဆင်းရဲနေတာရှိသေးရလားလုံးဝကိုမရှိတော့ပီတိရဲ့သဘောဘာရဲ့သဘောလဲအခုယောဂီတွေကဒီပီတိလေးလောက်တောင်မရသေးဘူးတခါရင်ချုပ်ငိမ့်နေပြီခမတော်ကကျော်နေကြပါဒီမှတ်စရာအာရုံတော့မှတ်စရာတကြီးတော့မရှိတော့ဖြောက်သွားလို့တရားလေးဘာပီတိလေးတော့တို့မှမတွေ့ရသေးဘူးတို့ကချုပ်နေနေတို့ဟုတ်တယ်ခွန်ကြီးအဲ့တို့ငါတမက်ကလေးတမက်ရပြီနမက်ရပြီပြောရင်ခွန်ကြီးဘယ်လောက်နာမည်ကြီးမလဲလဲနာမည်တော့တော်ကြီးပါမှာပဲတရားအဲ့လိုမက်ပေးနေတဲ့ပုဂ္ဂိုလ်ရဲ့နာမည်ရတာပဲဒီခေတ်မှာခွန်ကြီးတော့မပေးရဘူးပေါ်ကြတော့မပြေဘူးကိုယ့်ဟာကိုယ်ပဲတည်ကိုညာစင်ကိုယ်တိုင်ချင်းအသင့်ဆုံးဖြတ်ရဆိုတာကိုယ့်ညာစင်ကိုကိုယ့်ဟာကိုယ်ပဲဆုံးဖြတ်တကယ်တော့တကယ်မဲ့ဆိုင်သွားပြီဆိုရင်အဲ့ဒီမဲ့ကိုဘုန်းကြီးတို့မှန်ဆိုတာမှတ်ကြောက်ရှိတယ်တရားမှတ်ကြောက်ရှိတယ်အဲ့ဒီမှတ်ကြောက်နဲ့တိုက်ကြည့်ရအောင်အဲ့ဒီမှတ်ကြောက်နဲ့တိုက်ကြည့်ရမှာတိုက်ကြည့်လို့ဒါတွေပယ်တင်ပယ်လိုက်တဲ့ဆံရုပ်စင်တွေပယ်နိုင်တယ်ဆိုရင်တမှန်လေးလို့ပြောရမှာပြည့်စုံတဲ့ပြည့်စုံတဲ့ဂုံအင်္ဂါတွေနဲ့ပြည့်စုံနေပြီဆိုရင်မှန်ပြီလို့ပြောရမှာအဲ့လိုမဟုတ်ဘဲနဲ့တတိတော်မှတ်စရာအာရုံတော့မရှိတော့ပြတ်သွားပြီဒါတော့လည်းတော့ဘုန်းကြီးဟုတ်ဘာလို့မပြောရဲဘူးလုံးဝမပြောရဲဘူးကိုယ့်ဟာကိုယ်ထိနိုင်သွားလို့ဖြစ်သွားတာနဲ့ဖြစ်တာတတိလက်တော်ရင်လည်းမှတ်စရာလည်းမရှိတော့ပြတ်သွားတာအဲ့ဒါကြီးကိုဘုန်းကြီးတို့တွားပြီးတော့မဲ့လို့ဆုံးဖြတ်ရဲတယ်ဒါကြောင့်ဒီဥရိယဘေးကညံတော့ဖြစ်ဖြစ်တည်တဲ့အနိစ္စနုပဒနာဉာဏ်လောက်ကိုယ်တိုင်တွေ့နေတဲ့ပုဂ္ဂိုလ်တောင်မှဓမ္မပီတိနှစ်သိမ့်ဝမ်းမြောက်မှုပီတိတွေနဲ့တခါလေရှုမှတ်မှုတတိတွေကိုမလွတ်တော့အဲ့ဒီသိပြီးကောင်းအဲ့တော့ထိုင်ရှုမှတ်နေတဲ့ခံမှလည်းတဏှာကြီးတဏှာကြီးသုံးတာကြီးချမ်းသာနေတာရက်ပြီးရှုမှတ်တဲ့ခံမှလည်းတဏှာကြီးသုံးတာကြီးချမ်းသာနေတာဈဉ္ဉံလျှောက်ပြီးရှုမှတ်နေတဲ့ပုဂ္ဂိုလ်ကလည်းဈဉ္ဉံတဏှာကြီးသုံးတာကြီးလျှောက်လို့လည်းဘာဖြစ်တော့ချမ်းသာနေတာဒါကြောင့်မို့ဒီဓမ္မပီတိကြီးရပြီဆိုရင်ထရင်ကြရင်သွားရင်ဖြောင်းရင်ဘယ်ဣရိယာပုနဲ့ပဲရှုရှုချမ်းသာမလားဆင်းရဲမလားဒါကြောင့်ဓမ္မပီတိဒုက္ခံပေတိဝိပဒံဒေနစေတတ္တ
ဓမ္မပိပိတရားနှင့်ဆက်ရှင်တော်နှင့်သိဝမ်းမြောက်မှုပီတိကိုရတော်သူသည်ဒုက္ခတေတိချမ်းသာသာသာဣစ္ဆရပါပေ၏ဒုက္ခတေတိတွားရမှလည်းချမ်းသာသာသာရရမှလည်းချမ်းသာသာသာခန္ဓာအိယာမှလည်းချမ်းသာသာသာရပတာလေးလီမြမြေရွှင်ပြုံးတရင်သုံးနေထိုင်နိုင်ပါ၏ပန္နိတောပန္နိတောဝါကြောင်းကျိုးသိဉ္ဇပညာရှင်သည်သာလျှင်ပန္နိတောပန္နိတောဝါအမြဲမပြတ်တလကြခါသာရှုမှတ်နိုင်ပါသည်ဝိပဿနာပညာရှင်သည်သာလျှင်ရိယာပဝိရိတေဘုရားသာရှိတော်ရိယာသူတော်ကောင်းတို့ငြိမ်းချောင်းချူတာဟောကြားတော်မူအပ်ပါလေတော်ဓမ္မေမညာဤအပေါင်းအဖို့ဗောဓိတခိယတရားတော်၌ဝိဝတန်ဒီနာကြည့်လေမြူမင်းညည်ကြီးတို့မှကင်းဝေးမတင်ချင်းလင်သာရှင်တော်စေတသာအမြဲမပြတ်တလဇခါကရှုမှတ်နိုင်ပါသည့်ဝိပဿနာစိတ်ချင်းတရားနေရောညမှဘေခာမဆိုင်အချိန်တိုင်း၌သမတိမွေလျောပျော်ပိုင်းနေချိန်အာရသဘောကြပိုင်ပိုင်နေထိုင်နိုင်လေကုန်တော်တည်းသီလဘုန်းကြီးတို့ယောဂီများဟုတ်တတိပဌာန်ဉာဏ်အတိုင်းရှုမှတ်လို့ကာယဝေဒနာစိတ်ကဓမ္မဆိုတဲ့တတိပဌာန်တရား၄ပါးဒီတတိပဌာန်တရားဉာဏ်အတိုင်းရှုမယ်ပွားမယ်အားထုတ်မယ်ဆိုပါရင်ရှုမှတ်ပွားများအားထုတ်လို့ဒီအဖြစ်အပျက်ကိုသိမြင်နိုင်တဲ့ဉာဏ်အိသာနုပတနာဉာဏ်ရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာထိုင်ရမှာဖြစ်စေ၊ရရမှာဖြစ်စေ၊တွားရမှာဖြစ်စေ၊လျောင်းရမှာဖြစ်စေ။ရှုမှတ်မှုတတိလေးမြဲနေတဲ့အတွက်ကြာကိလေသာဝင်ခွင့်ရသေးလား။ကိလေသာဝင်ခွင့်မရတော့တဲ့အတွက်ထိုင်ရမယ်ဖြစ်စေ၊ရရမယ်ဖြစ်စေ၊တွားရလျောင်းရမယ်ဖြစ်စေ။ဆင်းရဲမလား၊ချမ်းသာမလား။ဒီရှုမှတ်မှုလေးမြဲနေပြီဆိုရင်အချိန်တိုင်းဘုန်းကြီးတို့မွေလျော်ပြောပိုင်းနှိမ့်ချိုက်သဘောကျအာရပိုင်းပိုင်းလေးထိုင်နိုင်တယ်။ထိုင်ပြီးရှုမှတ်ရင်းနဲ့လေးပဲချမ်းချမ်းသာသာပဲ။ရပ်ပြီးရှုမှတ်နေရင်လေးပဲချမ်းချမ်းသာသာပဲ။ခြင်းညာတွန်းရင်လည်းရှုမှတ်နေရင်လည်းပြင်းမှန်းလေဆိုတာနဲ့ချမ်းချမ်းသာသာ။ဘုရားတို့ရသော်ဘုရားရှင်ရဲ့အကြောင်းတကားဖြစ်တဲ့ဘိမတာရာမင်းကြီးကြည့်လေ။ဘသူပါလိမ့်မယ်။ဘိမိတာရာမင်းကြီးဟာသားတော်ဖြစ်တဲ့အစတတကရှင်နာစီစဉ်လူချင်းလို့မင်းစီစဉ်လူချင်းလို့ဖာသမီးတို့ကြီးကိုထောင်တွင်းအကျဉ်းချပြီးအစာနဲ့ရေနဲ့ထားလိုက်တာအဲ့ဒါလို့ထောင်တွင်းအကျဉ်းချပြီးအစာနဲ့ရေနဲ့ထားတဲ့အခါကျတော့ဘာမှစားစရာမရှိစားစရာဝေရောဇာနေမရှိဘူးတောက်တော့ရေလည်းမရှိဘူးအဲ့ဒီအချိန်မှာဒီဗိဓိတာတာမင်းကြီးဟာမြတ်စွာဘုရားရှင်ရဲ့တပည့်သာဝကပြီးပြီသူ့ရဲ့အကျဉ်းခံထဲမှာဈဉ္ညာရှောင်ပြီးတော့ရှုမှတ်နေတယ်ဘယ်လိုရှုမှတ်နေလဲဈဉ္ညာရှောင်ပြီးရှုမှတ်နေတာအဲ့ဒီမှာဈဉ္ညာရှောင်ပြီးတော့ရှုမှတ်နေတာတရက်နေနဲ့အစမစားရတာကြာလာမသိနိုင်တရက်နေလဲနိုင်ရောမဆန်သေးဘူးနောက်တရက်လည်းနိုင်ရောမဆန်သေးဘူးအဲ့ဒီမှာမင်းကနေပြီးတော့ဘယ်လိုလဲခမည်းတော်ကြီးနိုင်ရောဆံမီလာကြည့်လိုက်မဆန်သေးပါဗျာခမည်းတော်ကြီးနိုင်ရောဆံမီလာကြည့်မဆန်သေးပါဗျာနောက်ဆုံးပညာရှိမတ်ကိုမေးတယ်ဘာကြောင့်လဲလို့မေးတော့ဈဉ္ဉာဣရိယာပုံညတာပြီးတော့ဓမ္မပီတိတရားပီတိကြီးရနေလို့ပါဗျာတရားပီတိလေးနဲ့နေရရင်အစာမစားလေတဲ့နေနိုင်တယ်ဒီဘုန်းကြီးတို့ယောဂီများဘယ်လိုနေတယ်မသိဘူးဟုတ်လားဘုံပေါင်းလေးကောက်တာနောက်ကျနေရင်တော့တည်ပြီးမနေမငြိမ်တော့ဘူးလှုပ်လာ
ကောင်းလေးတွေတူတူတူထွက်ကြည့်တာခိုးမှာတကယ်ဓမ္မပီတိလေးရနေပြီဆိုရင်ထွင်းမစားပဲအစမစားပဲပွဲတော်စားမတည်ပင်နေနိုင်အဲ့ဒီမှာဈဉ္ဉဣရိယာကိုမြတ်တာပြီးတော့ရပောင်းများစွာအစာငါရေငါနေပြီမဲ့လို့လည်းဒီဓမ္မပီတိလေးနဲ့နေလိုက်တာအသက်မသေးဘူးလက်ရောမစားတကယ်ဈဉ္ဉံဣရိယာပုဟာကျမ်းမာပြီးတော့အသက်တိုမလားရှည်မလားတကယ်အသက်ရှည်ခြင်းနဲ့အသက်ရှည်ရှည်နေခြင်းနဲ့ကျမ်းမာခြင်းနဲ့ဆိုရင်ဈဉ္ဉံဣရိယာပုရှုမှတ်ဖို့မလိုအပ်ဘူးလားသိလို့ရတာဈဉ္ဉံဣရိယာပုအလုံးမလိုဘဲဒီဈဉ္ဉံပီတိလေးကတကယ်ကိုဓမ္မပီတိလေးကခန္ဓာကိုယ်ကိုပေါ်ပါတယ်ဆိုတာလေပဲဘုန်းကြီးတို့ဒီမှာခန္ဓာကိုယ်ကြီးပေါ်ပါတယ်ဆိုတာလေပဲဟိုတခင့်ပုဂ္ဂိုလ်ကြီးလေပဲလေခွန်ကြီးတို့လက်စွာဘုရားလက်ထက်ကလက်စွာဘုရားလက်ထက်ကဟိုမှာမင်းကြီးဆိုရင်လက်စွာဘုရားကိုဖူးဖို့တောင်းရင်းကနေပြီးတော့ဓမ္မပီတိတွေနဲ့ပဲဘုရားရှင်ရဲ့ဂုဏ်တော်တွေအာယုံပြုပြီးတော့တောင်းရင်းနဲ့ပဲအဲ့ဒီမှာအဲ့ဒီမင်းကြီးဆိုရင်ဟိုမြစ်တွေဖြတ်ပြီးတောင်းတာတောင်သူ့ရဲ့မြင်းခွာမှာရေမစဘူးလို့ဆိုတာအဲ့ဒါပီတိရဲ့သဘောကြီးတဖျားချင်းခုံလေးကိုအာယုံပြုပြီးသွားတဲ့အခါပီတိတွေဖြစ်ရင်အဲ့ဒီပီတိရဲ့သဘောကြီးခန္ဓာကိုလေးနေတာလားပေါ့နေတာလားခန္ဓာကိုဟာပေါ့ကျွမ်းပြီးတော့အောက်ကကိုလွတ်နေတာအောက်မှာဘာမှမရှိတော့အဲ့ဒီလိုပီတိရဲ့သဘောကြီးအဲဒါကြောင့်မို့ဒီမှာတကယ်ရှုမှတ်ပွားများအားထုတ်လို့မြတ်စွာဘုရားဟောတဲ့ကိုယ်တွေနဲ့ဘုရားရှင်ကတပ်ပြီးသင်္ခါရအနေစာရုပ်တရားနံတရားတွေမမြဲဘူးဟောတယ်ခုမိမိကလည်းခန္ဓာညာစိုက်ပြီးရှုနေတယ်ထရင်နဲ့ရှုနေတယ်ရရင်နဲ့ရှုနေတယ်သွားရင်နဲ့ရှုနေတယ်လျောင်းရင်နဲ့ရှုနေတယ်အဲဒီလိုရှုမှတ်နေခြင်းမှာပဲဒီရှုမှတ်တဲ့ဇာအာယုံရောရှုသည့်စိတ်ကလေးရောပေါ်ပြီးပြောက်ဖြစ်ပြီးပြည့်နေလို့မမြဲတဲ့သဘောကိုကိုယ်တိုင်ကတွေ့ပြီးဆိုရင်ဘုရားဟောနေကိုယ်တွေ့နေကန့်ညီသလားမကန့်ညီဘူးလားကိုယ်တွေ့နေကန့်ညီဝမ်းသာမလားဝမ်းနည်းမလားဒီဝမ်းသာမှုဆိုတဲ့ပီတိတော်မနတ္တဖြစ်တာဒါပီတိတွေဖြစ်တာဒါကြောင့်မို့ဘုန်းကြီးတို့ရှင်ဘုန်းတော်ဓမ္မမိသားစုများကိုမိမိကြိုးစားပွားများအားထုတ်တဲ့အခါမျိုးလေးမှာအောက်ဖြင့်ဒီဓမ္မပီတိလေးတော့ရရှိခြင်းနဲ့ဒီလောက်တော့အောက်ဖြင့်ရသွားရှိခြင်းနဲ့ဓမ္မရတ္တတင်အားရဲ့အရာတာလေးကိုကိုယ်တိုင်တွေ့သွားရှိခြင်းနဲ့ကိုယ်တိုင်ဒီယုံ nant ရဲ့အဖြစ်ပြတဲ့ဘောလေးကိုကိုယ်တိုင်ဉာဏ်နဲ့သိသိချာချာတွေ့သွားသိကြတယ်။အဲဒီလိုကိုယ်တိုင်ဉာဏ်နဲ့တွေ့ပြီးအဖြစ်ပြတဲ့ဘောကြီးကိုကိုယ်တိုင်ဉာဏ်နဲ့တွေ့ပြီးဆိုရင်ဘုန်းကြီးတို့ယောဂီများရဲ့တရားတရားတွေဘုန်းကြီးတို့ရော့သွားမလားတွတ်တက်လာမလား။ဆရာပေါ်မှာယုံကြည်မှုဆိုတဲ့တရားတရားတွေပူပြီးအားကောင်းကိုတော့ကတရားအမထုတ်ခင်တော့ကမိမိဆရာပေါ်မှာယုံကြည်မှုတရားပေါ်မှာယုံကြည်မှုသံဃာပေါ်မှာယုံကြည်မှုအဲ့ဒီယုံကြည်မှုဟာအခုတရားအားထုတ်လို့အောက်ချက်ဒီဥရိယတရားဉာဏ်တော့ရပြီးတော့အဖြစ်ဖြစ်ဉာဏ်လေးတော့ရပြီးတော့ဒီအနိစ္စနုပဒနာဉာဏ်လေးတော့ရပြီးဓမ္မပီတိကိုယ်တိုင်ခံစားလို့ဓမ္မရတ္တတရားရဲ့အရာတာတွေပေါ့စောစောကပြောတယ်လို့ခန္ဓာကိုယ်ကြီးချွန်းပြီးတော့ပေါ့ဒါရင်လားဆိုတော့ဒီမှာရှုမှတ်နေခြင်းချိန်ကာလမှာဥပါဒိစီဝအလင်းရောက်မိမိရဲ့ခန္ဓာကိုယ်ပတ်ဝန်းကျင်မှာအလင်းရောက်တယ်။သို့မဟုတ်ခန္ဓာကိုယ်ကနေပြီးတော့အလင်းရောက်နေချာထွက်နေခန္ဓာကိုယ်ကြီးကိုအလင်းရောက်နေလို့ဝိုင်းရံနေတယ်။တကယ်ကိုမိမိရဲ့ဒီမှာခန္ဓာကိုယ်ကြီးကိုဟိုးအင်မတန်အင်အားကောင်းတဲ့အလင်းရောက်ကြီးထိုးထားတယ်လို့အဲ့ဒီအလင်းရောက်ထဲမှာကိုတရားတွေရှိနေတယ်လို့အဲ့လိုအလင်းရောင်လေးထူးထူးခြားခြားလေးဖြစ်မိမိရဲ့ဒီမှာဉာဏ်လေးကဆိုရင်လည်းပဲရှုမှတ်တဲ့ဒီဖောင်းမှုပိန်မှုအာယုံလေးရှုနေစင်မှာပဲဟိုကပူဓာလေးပေါ်လာရင်လည်းပူဓာလေးရှုပြီးဖြစ်သွားအေးဓာလေးပေါ်ရင်လည်းအေးဓာလေးရှုပြီးဖြစ်သွားတယ်အေးဓာလေးရဲ့ဖြစ်ပြီးတက်သွားတာလေးကိုယ်တိုင်သိလိုက်ရတယ်ဒီလိုပဲခန္ဓာကိုယ်မှာလှုပ်ကနေရွာကနေမြေကနေပေါ်လာတာလေးတွေကိုလည်းပဲအကုန်လုံးသိသွားအဲ့လိုဉာဏ်ကလေးတွေဖြင်းဖြင်းနေတယ်အဲ့လိုထင်မြင်ပြီးတော့လက်သိဝမ်းမြောက်မှုရေရှုတိုင်းရှုတိုင်းရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတရားလေးတွေတွေ့တွေ့နေတဲ့အခါကလည်းကြတော့ဝမ်းသာဝမ်းမြောက်ဝမ်းမြောက်မှုပီတိတွေကဖြစ်ပြီးတော့ခန္ဓာကိုယ်ကြီးကလည်းဟိုတော့ကလေးပြီမနေ
ကိုယ်စပြီးအာထုဇ္ဇယောဂီများမှာတော့ခန္ဓာကိုယ်ကြီးအပေါ်ကနေပြီးတော့အလေးပင်ကြီးဖိထားသလိုခံစားရတယ်။တခါတည်းမှာတဦးတယောက်ကနေအပေါ်ကနေပခုံးနှစ်ဖက်ပေါ်ကနေတခါလေလက်ထောက်ပြီးအပေါ်ကဖိချသလိုပဲခန္ဓာကိုယ်ကတပြေးပြေးအောက်ကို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 ချသွားလေးလုံးတော့ဘလောက်ကြီးအောင်ဖိချသွားတယ်ဆိုရင်ကိုယ့်ရဲ့ဒီမှာမင်းကြီးဟာကျန်းနေတော့ထိနေတဲ့လောက်ပဲအသက်ရှူတွေကိုမုန်းပြီးချက်ဒါအပေါ်ကနေအလေးပင်ကြီးဖိထားသလိုခံစားရအခုဒီအဖြစ်တဲ့ဉာဏ်ကိုရောက်ပြီးသိပြီဆိုရင်ကတော့ဖြင့်ခန္ဓာကိုယ်ကြီးကအဲ့ဒီလိုကိုမဖြစ်တော့ဟောပြီးတော့ခန္ဓာကိုယ်ကြီးကြွားနေတဲ့သဘောအဲ့ဒီသဘောကြီးကိုယ်တိုင်ခံစားရအဲ့လိုမျက်တိတ်ဝမ်းကြောင်းမှုပီတိတွေရှင်းလာတဲ့အခါကဏ္ဍကြတော့ဟောပတ္တိအောက်ပိုင်းခန္ဓာကိုယ်မှာလေးပဲဆင်းရဲတာရှိတော့စိတ်ထဲမှာလေးပဲဘာအပူပါသောကံမှမလာတော့ကိုယ်တို့ကတော့ကျင်းသာအတွေ့သမီးအတွေ့ပစ္စည်းအတွေ့ခင်မုန်းအတွေ့ဇနီးအတွေ့ကိုယ့်ရဲ့လုံငန်းကင်ငန်းတွေအတွေ့စိတ်တွေကတခါတည်းအကုန်လုံးပူပြင်ကြောင်းကြခန္ဓာကိုယ်ကြီးကလည်းတမာရုမရသေးတဲ့အခါကျတော့ဖောက်ပြန်ပြီးတော့ဝေဒနာတွေကပြင်းထန်ပြီးဆင်းရဲအဲဒီအခုဒီမှာဒီအဖြစ်ပြဉာဏ်လေးကိုရလို့ပိဋိပတ္တိတွေပိဋိတွေဖြစ်နေပြီပတ္တိတွေဖြစ်နေပြီဆိုရင်အဲဒီကိုယ်ရောစိတ်ရောဟာငြိမ်းချင်ရှင်ဒီဘလောက်ကြာလို့ကြာတော့မှမသိတော့ကာယဝိဝေကစိတ်တဝိဝေကဒီနေ့ခြိုင်နေတဲ့ဣရိယာပုဟာဘယ်နာကြီးကုံဆုံးတော်မှတော့မသိတော့အခုခွန်ကြီးတို့ယောဂီများမှာတော့နာရီက6လပဲမျက်စီကနာရီကမထိုးသေးဘူးမျက်စီကအော်တိုမက်တစ်ပွင့်တော့ကျန်မျက်စီကအော်တိုမက်တစ်ပွင့်နာရီကမထိုးနိုင်မထိုးနိုင်တော့နာရီနဲ့ရံဖြစ်တယောက်ဖြစ်စိတ်ဆိုးသူများစိတ်ဆိုးကြရမရှိနာရီနဲ့စိတ်ဆိုးတယ်နာရီနဲ့ပြန်ရံဖြစ်အဲ့ဒါတရားရှုမှတ်လို့အာယုံမိလို့လားမမိလို့လားဒီသမာဓိရလို့လားမရသေးလို့လားမရသေးလို့အခုဖြစ်ပြဉာဏ်ကိုရပြီးတော့နေတဲ့ယောဂီမှကြတော့နာရီကိုချစ်စရာတော့မလိုတော့နာယီကိုအာရုံပြုစီရတော့မလို့တော့နာယီထိုးသွားလို့လည်းထိုးသွားမှမသိဘလောက်ကြာလို့ကြာမှလည်းမသိတော့အဲဒီမှာကိုယ်ငြိငြိစိတ်ကလည်းပဲငြိငြိနေတယ်ကာယပတ္တိစိတ်တပတ္တိဒုက္ခဘယ်လိုချမ်းသာလဲမှမတူအောင်ချမ်းသာနေတယ်တရားရှိမှနေရတရားဖြုတ်ကိုမဖြုတ်ချင်တော့ချမ်းသာနေတယ်အဲလိုချမ်းသာနေတယ်ဆိုတော့ဘုန်းကြီးတို့ယောဂီများကတခါတည်းမှာကိုကိုကိုအထင်ကြီးသွားတယ်ငါတော့နိဗ္ဗာန်မျက်မှောက်ပြုနေပြီ။ဟာငါတော့တကယ်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုနေပြီ။ငါတော့သောတာပန်ဖြစ်ပြီ။ငါတရားသူတွေရပြီ။ကိုယ့်ကိုထင်ကြီးနေတာ။ဒီဥရိယဗျာဉာဏ်မှလည်းပဲတကယ်ကိုကိုယ့်ကိုယ်ကိုအထင်ကြီးတော့အောင်လို့ဖြစ်တဲ့ဉာဏ်ဒီဉာဏ်က။ဒါကိုဘုန်းကြီးတို့ကျမ်းဂန်များမှာယတောယတောသမ္မာတတိခန္ဓာနာဥဒယဗျာန်သဘေတိပိတိပံပေါဇာအမတတံဝိဇာနတံယတောယတောအကျဉ်အကျဉ်အခါ၌သမ္မာတတိမမြဲခြင်းရဲ့သဘောပဲဟုဉာဏ်နဲ့ရှင်းအောင်ရှုမှတ်ဆောင်၏တတော်တတော်ထို့ထို့ခါ၌သောတုယောဂီပုဂ္ဂိုလ်သည်ခန္ဓာနံဥပါဒနဲ့ခန္ဓာ၅ပါးတို့၏ဥဒယဗျံအဖြစ်နဲ့အပြစ်ကိုဥဒယခန္ဓာနာဥပါဒာနဲ့ခန္ဓာ၅ပါးတို့ဤဝါယုံနာတရားတို့ဤဥဒယဗျံအဖြစ်နဲ့အပြစ်ကိုသမ္မာတတိဥဒယဗျံအဖြစ်နဲ့အပြစ်ကိုသမ္မာတတိမမြဲခြင်းရဲ့သဘောပဲဟုဉာဏ်နဲ့ရှင်းအောင်ရှုမှတ်ဆောင်၏တရောထိုးထိုးခန္ဓာ၌သောထိုးယောဂီပုဂ္ဂိုလ်သည်ဣတိပံမောဇံနှစ်သိွှင်တံအာရဝမ်းမြောက်ခြင်းကိုလဘတိရှုမှတ်မှုအကျိုးဆက်မှုတိုးတက်ပိုင်ပိုင်ရရှိနိုင်ပါ၏။ယုံနိုင်ရဲ့အဖြစ်အပျက်ကိုသိမြင်တဲ့ဥဒယဗျာဉာဏ်ဉာဏ်ရပြီဆိုရင်နှစ်သိဝမ်းမြောက်မှုဣတိပံမောဇရေဒုက္ခတရားရေစသည်ဖြင့်ရဖြစ်ပေါ်လာ၏။အဲ့ဒီချမ်းသာမှုကဘလောက်ချမ်းသာလဲဆိုတော့ဒံတို့ပိတိပမောဇာကိုရရှိခြင်းတည်းတဲ့ဝိဇာနတံတရားအလုံးကျွမ်းအားထုတ်၏ယုံနံဖြစ်ဖြစ်ကိုတို့တည်းတိနေသူတော်စင်ယောဂီအပေါင်းတို့၏
အမတံအရိယာနိဗ္ဗာန်မှတပါးဘုရားတို့အရိယာမညာပူညာနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတာမှတပါးလေအမတံအရိယာနိဗ္ဗာန်မှတပါးလူလောကနတ်လောကတို့ဤဒေသံများနဲ့မှမတူဘယ်အပုနှင့်မှမဆန့်သေတာဝင်ကိန်းတည်းဤရင်ချမ်းသာဖြစ်ဖြစ်ပါ၏ဒီဥရိယဗျာဉာဏ်ကိုရပြီးတော့ပိဋိပံမောက္ခဒုက္ခတရားစတယ်။တရားရဲ့အရသာဒူးတွေတွေ့ပြီဆိုရင်လေအဲ့ဒီပုဂ္ဂိုလ်ဟာတကယ်ကိုအရိယမဉ္ဇဉ်ပူဇော်ဆက်ရောက်နိဗ္ဗာန်မျက်မှောက်ပြုခြင်းမှတပါးလူလောကနတ်လောကမှာတော့ဖြင့်ဒီတော့ချမ်းသာတဲ့ချမ်းသာမှုမျိုးဘယ်လောကမှာမှရှာလို့မရဘူးတဲ့ဒီဥရိယဗျာဉာဏ်ရဲ့ချမ်းသာမှုလူလောကမှာနေတဲ့လူတွေဟာစီစဉ်ဥစ္စာတွေနဲ့မိမိခံစားခြင်းနဲ့ကာမဂုဏ်အာယုန်တွေခံစားဘလောက်ချမ်းသာတယ်ပြောပြောဟောဒီဥရိယဗျာဉာဏ်ကိုရနေတဲ့ယောဂီရဲ့တရားချမ်းသာမှုမျိုးဓမ္မပီတိတော့ဘယ်တော့မှမချမ်းသာဘူးလေ။လက်ပြည်နာလောကမှာလက်တွေလက်စည်းစိမ်တွေစံစားနတ်သမီးပေါင်းများစွာနဲ့စံစားကာမဂုဏ်အာယုန်တွေစံစားခံစားဒါပေမဲ့ဟောဒီဥရိယဗျာဉာဏ်ချမ်းသာတော့အဲ့ဒီလက်တွေရဲ့ချမ်းသာမရဘူးဒီဥရိယဗျာချမ်းသာအရိယမဉ္ဇ်ပူညာဖြင့်နိဗ္ဗာန်မျက်မှောက်ပြုတဲ့အဲ့ဒီချမ်းသာမှတပါးဒီဥရိယဗျာဉာဏ်ချမ်းသာတကယ့်အချမ်းသာဆုံးလေရဲ့အင်းကြီးချမ်းသာဖြစ်ပေ။ဒါကြောင့်ဒီဥရိယဗျာဉာဏ်ကိုရပြီဆိုရင်အမတန်ကိုဘုန်းကြီးတို့ယောဂီများချမ်းသာသိချမ်းသာတဲ့အတွက်ကိုယ့်ကိုယ်ကိုယ်လေးနဲ့အထင်ကြီးလောက်တယ်။ကိုယ့်ကိုယ်ကိုယ်အထင်ကြီးပြီးတချို့ပုဂ္ဂိုလ်ကဘဝင်နေမြင့်နေသာတရားသူရပြီဆိုပြီးတော့တခါနဲ့ကိုယ့်ကိုယ်စိတ်တွေညှင့်မောင်းပြီးတော့ညှင့်မောင်းပြီးတော့ဘာဖြစ်လဲဆိုတော့တခြားယောဂီတွေနဲ့တော့အတူတူတန်းမထိုင်ရင်တော့အူတန်းတခါနဲ့သူများနဲ့ရှေ့ကကျော်ပြီးတော့ထိုင်ခြင်းနဲ့မရဘူးဒီတန်းထဲမှာညီညီထိုင်ရမယ်ဆိုရင်တော့ဒူးလေးတော့သူများနဲ့ပို့လိုက်အောင်မရှိဘူးရှေ့ထွက်ထိုင်နေခုလူတွေကဘယ်လိုတရားမရသေးဘူးပေါ့သူကတော့တရားတွေရနေပြီကိုယ်တိုင်မျက်မှောက်ပြုပါပြီကိုယ်တိုင်တရားတွေ့နေပြီဆိုပြီးကိုယ့်ကိုယ်ကိုအထင်ကြီးတာအတိမာနပမာနလေလွန်လွန်ကဲကဲကြီးကိုမာနတွေကြီးသွားတာလွန်လွန်ကဲကဲကြီးမာနတွေဖြည့်ပြီးတော့တခါလေဟိုလူနဲ့အတူမနေလို့ဒီလူနဲ့အတူမနေလို့အဲဟိုလူနဲ့ဆုံးဝိုင်းဆိုရင်တော့မှကိုယောဂီတွေနဲ့အတူတူစားနေတာကိုမစားချင်ဘူးကိုယ်တိမတ်တယောက်တည်းခွဲကျွေးစီခြင်းနဲ့သိက္ခာနာတွေအကုန်လုံးဖြစ်လာတာအဲဒါမာနတွေတက်လာရောနုံနုံရှိတော့ဒါတခါတရားမှာအဲ့ဒီယောဂီပုဂ္ဂိုလ်များကိုယ့်ရဲ့တရားပြေးနေတဲ့ကမ္မဋ္ဌာန်းဆရာတော်မှပြန်ပြီးအကဲခံပြီးကမ္မဋ္ဌာန်းဆရာတော်ငါ့လောက်ဉာဏ်ဆင်းမှမြင်မှမလားအဲ့လိုတောင်အထင်ရောက်သွားအဲ့ဒီလိုတောင်အထင်ရောက်သွားတယ်ကိုယ့်ကိုယ်ကိုအထင်ကြီးသွားတယ်ကိုယ့်ကိုယ်ကိုတကယ်ကိုတရားတွေတွေ့နေပြီဆိုပြီးတော့အဲ့မှာဘာကြောင့်လဲဆိုတော့ဒီဥရိယဗျာဉာဏ်ကိုရနေတဲ့ပုဂ္ဂိုလ်ဟာတကယ့်ကိုပီတိပတ္တိဒုက္ခပတ္တိကိုစိတ်တည်ငြင်းအေးနေကိုစိတ်တည်ငြင်းအေးနေပြီဆိုတော့ဇာတိတွေတာတွေဝင်နိုင်သေးရလားလုံးဝမဝင်နိုင်တော့ဒုက္ခစိတ်ကိုချမ်းသာနေတယ်ဆိုတော့မိတ်ထားတဲ့မျက်စိလေးဖွင့်နေသေးလားစကားတော့ပြောကျင်သေးလားအခုဘုန်းကြီးတို့ယောဂီများကတခါလေကိုကိုကိုအထင်ကြီးတဲ့ပုဂ္ဂိုလ်ကအခန်းစီလိုက်စကားပြောနေတာအခန်းစီလိုက်စကားပြောနေတာဒီနေ့ပုဂ္ဂိုလ်ကအခန်းလေးဝါလုပ်တိုင်းသူ့အခန်းလေးရှိတဲ့စားစရာရှိတဲ့ဖြိုးရည်ပလင်းတွေထုတ်ပြီးတော့အမလေးကျွေးမွေးပြီးအခန်းကြီးစကားပြောတော့တယ်သူကအဲ့ဒီလိုအခုတရားဒီမှာဥရိယဗျာညာကောင်းကောင်းဖြစ်နေတဲ့ပုဂ္ဂိုလ်ကရှုမှတ်ဖို့တတိကိုမလွတ်တော့တတိရဲပြီးတော့နေတာအဲ့လိုတတိမြဲနေတဲ့အတွက်ကြောင့်မို့စကားပြောခြင်းနဲ့ဆန္ဒတွေရောရှိသေးရလားဆုံးမမရှိပါဘူးအမှတ်တည်းမြဲအဲ့လိုအမှတ်တည်းမြဲနေပြီဆိုရင်ကိုကိုကိုကအထင်ကြီးသွားအဲ့လိုကိုကိုကိုအထင်ကြီးသွားတဲ့ပုဂ္ဂိုလ်ကြီးကိုယ့်ရဲ့သာသနာမှာရှိခဲ့တယ်ဒီပစ္စုပန်ဝတ္ထုလေးတစ်ခုလည်းရှိတယ်ကိုယ့်ရဲ့စိတ်ခွန်မှာကျေးဇူးတော်ရှင်မာသေးဆရာတော်ဘုရားကြီးရဲ့စိတ်ခွန်ရရွာသာတိရရွာမှာအဲ့ဒီအချိန်မှာဆရာတော်ဘုရားကြီးတောင်မှစိတ်ကုန်မှရှိကောင်းရှိနေတယ်။အဲ့ဒီအချိန်မှာရဟန်းတော်လေးတပါးတရားအထုတ်ရင်းနဲ့ဒီဥရိယဗျာညာကောင်းကောင်းဖြစ်တယ်။ဥရိယဗျာညာကောင်းကောင်းဖြစ်တော့ပိဋိပတ်တိကြီးအကောင်းဆုံးဖြစ်ပြီးအလင်းရောင်ထဲမှာကိုယ်တော်ဘာနဲ့ထိုင်နေရ။မှတ်စိတ်တွေကမြင်နေတဲ့အခါကျတော့သူ့တွေကဝင်သေးရလားဗျာ
မဝင်တော့ဘာမှကိလေသာမဝင်တဲ့အခါကျ तू ဟာကိလေသာပြင်းနေ तू ယန္တာဖြစ်ပြီလို့ကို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 အဲ့လောက်ဖြစ်သွားတာ तू ဟာအဲ့လောက်ဖြစ်ပြီးတော့ तू ကမ္မဋ္ဌာန်းဆရာကတရားစစ်ဆေးဖို့ကြွလာတဲ့အခါကိုကြီးတို့စိတ်ခေါ်မှာ तू ចောင်းလေးနေတယ် तू အဲ့ဒီမှာကမ္မဋ္ဌာန်းဆရာကအဲ့ဒီចောင်းလေးကြီးစီမှာတချောင်းစီတချောင်းစီကြွပြီးတော့တရားမေးတာတခါတည်းရမှာကမ္မဋ္ဌာန်းဆရာရှိတယ်ကပြင်းလေးရှိတယ်เจ้าเนี่ยชื่อมาเสียญาณนี่ชื่อเองชื่อเลยโตหมกเรียนนี่ชื่อเลยไอ้นี่มากรรมฐานเสียชั่วนานเนี่ยถ่ายหมดสุบิอเคนนี่ทิ้งขึ้นตาตะกัดเตียมากรรมฐานเสียเนี่ยก็ทีโลไม่ถ่ายတော့เว้ยเนี่ยข้องยันบักก็ไปตั้วไอ้ข้องยันบักนี่พ่นตาข้องยันบักมาตั้วพี่แล้วข้องยันก็มัดแต่ยาพี่อตันอยู่เลยนอกกะน้าเลยตั้วเจนในปุคคุกัปปิยะเดียวป่าเลยยะหันส่วนกัปปิยะเดียวป่าเลยลูกรรมฐานเสียส่วนเบี้ยก็อภอเดียวป่าအဲ့လိုသွားပြီးတော့ကမ္မဋ္ဌာန်းကျောင်းခေါင်းရင်းကနေပြီးတော့တရားမေးတာအဲ့မှာအခုယဟန်တော်လေးကိုတရားမေးတဲ့အခါကျတော့ယဟန်တော်လေးကသူတရားတွေအာလုံးပြီးဆုံးသွားပါပြီသူတရားတွေအာလုံးပြီးဆုံးသွားပြီတရားမေးဖို့စစ်ဖို့စစ်ဆေးဖို့မလိုတော့ပါဘူးအာလုံးပြီးဆုံးပါပြီဆိုကြောင်ပြောလိုက်တော့ကမ္မဋ္ဌာန်းဆရာကလည်းအမတန်လိမ္မာပန်းနဲ့တဲ့ကမ္မဋ္ဌာန်းဆရာဆိုတော့ရှင်ဘုရားတပည့်တော်ကိုအမျှဝေပေးပါရှင်ပြတရားရပြီဆိုရင်အဲ့မှာဟိုကအမြဝင်ဟောသာလို့ခေါ်တယ်ဓမ္မဗျာတဲ့အရှင်ဘုရားတရားသူရတဲ့အထိမ့်မှဖြစ်နေတပည့်တော်တို့ဟိုဘက်ကအင်ဂျင်တော်စီရီတော်မြတ်ကြီးရှိပါတယ်တဲ့အဲ့တော့အရှင်ဘုရားအင်ဂျင်တော်စီရီတော်ကြီးကိုညံ့နေ9နာရီအချိန်မှာတပည့်တော်လာပြန်ပါမယ်တဲ့အပင်လွတ်ပါမယ်အင်ဂျင်တော်စီရီတော်ကြီးကိုရှင်ဘုရားသွားဖူးတော့အောင်တရားတို့ရတဲ့အထင်အမှတ်ပါရတဲ့အထင်အမှတ်နဲ့အထင်အမှတ်ဖြစ်နေအဲ့ဒီမှာအင်ဂျင်တော်စီတော်ကြီးဖူးဖို့ပြင်လိုက်တာညနေ၄နာရီလောက်ကစပြီးတော့အဲ့ဒီအင်ဂျင်တော်စီတော်ကြီးရဲ့ဘေးကရေကန်ကြီးမှာစိတ်ခွန်ရွာရွာလေးကုန်းရွာတက်ကုန်းစတဲ့အဲ့ဒီရွာတွေမှာရှိတဲ့တမီးပြိုလေးတွေကအဲ့ဒီကမှညနေဆိုရင်ရေလန်ခံရတာဒါတိရောလို့ဘုန်းကြီးတို့ဒီမှာတောနယ်ဒီမှာအဝေစီတွဲပါတယ်ဆိုတာပြည့်ပြည့်စုံစုံမရှိဘူးဒီရေကံပဲရေခံရေကံရေပဲသုံးရအဲ့ဒီမှာဘုန်းကြီးတို့ဒီမှာအဲ့ဒီတောပြူပြူလေးတွေကတောရဲ့သမီးပြူလေးတွေကဒီရေကံနန်းဆင်းချိန်နဲ့အဝတ်တဲ့အစားတဲ့တဏ္ဍာပန်းနန်းလိမ့်ပြီးအစားပါဆုံးပြုပြင်ပြီးတော့အဲ့ဒီမှာရေခတ်တာအဲ့ဒီရေကံနန်းရေခတ်ချိန်ကိုမှန်းပြီးတော့အဲ့ဒီမှာကမ္မထာနာစီရဆရာကအဲ့ဒီတရားသူရပါပြီတရားပြည့်စုံပါပြီဆိုတဲ့ဥစဉ်လေးကိုပြန်သွားပြန်သွားပြီးတော့အဲ့ဒီမှာစောင်းတန်းကြီးဖျားကြီးအောင်ပန်းတန်းကြီးရှိတယ်မဟာစီကျောင်းပေါက်ကနေပြီးတော့အဲ့ဒီဖျားကြီးအောင်စောင်းတန်းကြီးရှိအဲ့ဒီစောင်းတန်းနေရနေပြီးပြန်သွားစကားတပြောပြောနဲ့ပေါ့အဲ့ဒီရေခတ်တဲ့စိတ်နှမ်းရောက်တဲ့အခါကျတော့အဲ့ဒီကမ္မထန်းဆရာကဒီရေခတ်ကြီးရဲ့သမိုင်းကိုပြောပြဒီရေခတ်ကြီးဟာဒီစီတီကြီးတည်တဲ့အခါကျတော့ဒီမြေတွေကိုပုတ်လုပ်ပါတယ်ဒီမြေတွေကိုပုတ်လုပ်တဲ့အတွက်ကြောင့်မို့ဒီစီရီကြီးတည်တဲ့အခါမှာဒီမြေကိုတူးပြီးအုပ်လုပ်တဲ့အတွက်ကြောင့်တန်ရေကန်ကြီးဖြစ်တဲ့တမန်ကျောင်းအဲဒီမှာတခါလဲအကျက်တဝက်ပြောပြပြောပြလို့စိတ်တိုင်းကြပြီဆိုမှကဲရှင်ဘုရားဖရာပေါ်ကြသူဖရာတော်ဖရာကိုလက်ရာရဲ့လက်ပြီးပူဇော်မယ်ဖရာလက်ရာရဲ့လက်အဲဒီမှာလေဖရာမှာဟိုးတောက်တော်ရေးပန်းရေချာကတ်တဲ့မိန်းကလေးတွေအများကြီးပဲဖရာမှာကောင်းအဲ့ဒီမှာဆရာမလက်ပန်းပြီးတော့အဲ့ဒီမှာပန်းကရေချမ်းကတ်တဲ့ဒီကလေးတွေကလည်းအများကြီးအဲ့ဒီမှာလောက်ကန်နေကြအဲ့ဒီကနေပြီးတော့ဘုရားကနေဖူးပြီးကျမ်းလာကျမ်းလာတဲ့အခါကျောင်းကျောင်းရောက်အဲ့ဒီဦးဇင်းလေးနေတဲ့ကျောင်းနန်းကမ္မထန်းကျောင်းနန်းရောက်ကမ္မထန်းဆရာကြီးကပို့ပြီးတော့ကဲရှင်ဘုရားတရင်သုံးရတော့ဒီလိုလဲသွားမယ်ရှင်ဘုရားဒီနေ့တရားပြရတဲ့နေ့မို့ဆိုပြီးတော့ပြောတဲ့ဆရာကြီးရဲ့စောစောကအဲ့ဒီလိုပဲထင်မိပါတယ်အခုတော့မဟုတ်တော့ဘူးအခုတော့မဟုတ်တော့ဘူးရေကန်လမ်းဖြတ်ပြလိုက်တာအမှတ်တွေပါဖြစ်သွားတာလွတ်သွားအဲ့ဒီမှာအမှတ်တွေလွတ်သွားပြီးတော့မှငုံနေတဲ့ခြေလေးကသာပြန်ပေါ်လာအဲ့ဒီပြန်ပေါ်လာတာကမ္မထဆရာရဲ့လိမ္မာကျွမ်းကျင်မှုကမ္မထဆရာရဲ့လိမ္မာကျွမ်းကျင်မှုသူ့ကိုတရားရပြီဆိုတာကိုမရဘူးလို့မပြောဘူးသာဓုခေါ်တယ်အမြဝေပါဆိုသာဓုခေါ်တယ်ပြီးကသူ့ကိုတရားစမ်းတဲ့အနေနဲ့စမ်းပတ်တဲ့အနေနဲ့တခင့်
နေရာကိုခေါ်သွားလိုက်တယ်။ခေါ်သွားပြီးတော့မှပြလိုက်တယ်။အဲ့ဒီကအပြန်ကြတော့ကိုရိုလေးကပြန်ပြီးဝန်ခံတယ်သူတရားမပြည့်စုံသေးဘူးခုမှသိပါတယ်ဆိုတာပြန်ပြောတယ်။ဒါကြောင့်ဘုန်းကြီးတို့ယောဂီများဒီဥရိယဗျာညာကောင်းကောင်းဖြစ်နေပြီဆိုရင်ကိုကိုကိုတကယ်ကိုတရားတွေပြည့်စုံပြီလို့ထင်ရတော့အောင်မယ်။ကိလေသာတွေကမဝင်ဘူးဗျာ။မှတ်စိတ်ကြီးမြဲလို့လားမမြဲလို့လား။မသိတဲ့မြင်နေတာဘုန်းကြီးတို့ယောဂီများအလုံးကိုမသိတဲ့ကမြင်နေတာတတိတွေကလည်းပဲပို့ပြီးတော့မကောင်းဘူးလားတတိတွေကလည်းအမတန်ကောင်းတယ်တတိတွေကလည်းကောင်းတယ်အထူးဝိရိယစိုက်ပြီးတော့ကြောင်းကြစိုက်ကြရကိုမလို့တာဘုန်းကြီးတို့ယောဂီများဥပဌာန်ေစမိမိအာယုံတွေကိုတစ်ခါရှာကြရမလို့ဒီအာယုံတွေကတွတ်အပ်သူပြေးဝင်ပြေးဝင်လာတယ်လို့ပဲကိုကဆောင်းပြီးရှုနေရုံနဲ့ထိုင်ပြီးရှူရှူရရင်လည်းရှူရှူသွားရင်လည်းရှူရှူလျောင်းရင်လည်းရှူရှူရှူကျင်တယ်ရှူဒီမှာအာယုံကိုရှာကြရမလို့အာယုံတွေကတခါလေကိုယ့်စီကိုပြေးဝင်လာတယ်လို့ပဲအဲ့ဒီလိုကိုတတိတွေကကောင်းပြီးတော့နေတာအထူးရှာကြံစရာကိုမလို့မဆင်ရအာယုံတွေတခါလေတော့အတူအငြင်းများထားပြီးတော့လည်းပဲရှူနိုင်အဲ့ဒီတော့ကောင်းပြီးတော့တရားမှတ်တွေကမလွတ်ချင်တော့ကောင်းတဲ့အခါကျတော့လည်းပဲတရားအချိန်တိုင်းအချိန်တိုင်းနဲ့ဒီတိုင်းကောင်းခြင်းနေတော့လေဒီတိုင်းနဲ့တရားရတာကိုခံစားခြင်းလာပြီဆိုရင်ဒီတရားပေါ်မှာမိမိကနှစ်သက်တာလားမနှစ်သက်တာလားအဲ့ဒါကိုနိကန်တိလို့ခေါ်တယ်တနည်းပြောရင်ဓမ္မရာကဓမ္မနန္ဒီကိုတွေ့နေတဲ့တရားပေါ်မှာကိုပြန်နှစ်သက်နေတာအဲ့ဒီဟာကိုဘုရားတို့ယောဂီများကပယ်နိုင်အောင်ဟေ့နန္ဒီရာဂကိုပယ်နိုင်မှအဲ့ဒါကိုရှုမှတ်ပြီးတော့ပယ်နိုင်မှအရှင်းဉာဏ်ကိုရောက်မယ်အဲ့ဒါကိုမပယ်နိုင်သေးရင်ကတော့ရှင်းဉာဏ်မရောက်ဘူးဒီထဲမှာပဲလဲနေဒီထဲမှာပဲလဲနေနေယောဂီပုဂ္ဂိုလ်ကရှေ့ကိုမတို့တတ်တော့အဲ့ဒီမှာလဲနေဒါပေမဲ့လို့လဲနေဘုန်းကြီးတို့ယောဂီများဒီဥရိယဗျာဉာဏ်တော့အဖြစ်တက်ကိုသိတဲ့ဉာဏ်တော့ရလို့ဒီပုဂ္ဂိုလ်ကဒီတရားရဲ့အရာသာလေးတွေကိုယ်တိုင်တွေ့ရဓမ္မပီတိလေးတွေကိုယ်တိုင်ခံစားရတယ်။တရားရဲ့အရာသာတစ်ခေတ်ချမ်းသာမှုကိုကိုယ်တိုင်ခံစားရပြီဆိုရင်ဒီတရားကိုအာမထုတ်ဖြင့်နေနိုင်သေးရလား။တရားစိတ်တာကိုမနာဘဲရောနေနိုင်သေးရလား။လုံးဝမနေနိုင်ဘူး။အခုတရားကိုထပ်ခါတက်ခါပြန်ပြန်လာပြန်ပြန်အားထုတ်ပြန်လာပြန်အားထုတ်မနေနိုင်။အဲ့ဒီပုဂ္ဂိုလ်ကြီးကကိုယ်တိုင်ဒီတရားအရာသာကိုကိုယ်တိုင်ခံစားရကိုယ်တိုင်ခံစားရတဲ့အတွက်ကြောင့်တရားကိုလွတ်လို့မရတော့စိတ်မှာမိမိရဲ့မိသားစုအရေးဇာဝတ်နေရေးချမ်းသာရေးဒီအရေးတွေကြောင့်မလွဲမဆောင်တယ်လို့အိမ်ကိုပြန်ဖြေမှုကိစ္စတွေဆောင်ရရဒါမင်းလည်းလို့အချိန်လေးမရနိုင်နဲ့အခွင့်လေးမတားနိုင်နဲ့တားလိုက်တဲ့နဲ့တကယ်ငယ်တင်းကရိတာသွားတော့တယ်အဲ့ဒီမှာဒီတရားကပဲပြန်ပြီးတော့အထုနေခြင်းတော့အဲ့တော့တရားနဲ့ကင်းကွန်ပြီးတော့စိတ်ကြီးမနေခြင်းတော့အားကြောင့်လေတရားပေါ်မှာယုံကြည်နေခိုင်ရတာလားမခိုင်ရတာလားပို့ပြီးတော့တရားအာမထုတ်ခင်လုံးကတည်းပို့ခိုင်ရတာပို့ပြီးတော့အာကောင်းတာနောက်ပြီးတော့တန်ခါပေါ်မှာဘုရုံးကယဟန်တန်ခါနဲ့တွေ့လို့လေယုတရားမှမသိဘူးအခုဒီတရားတွေကိုကိုယ်တိုင်ကိုကြရှုမှတ်ရင်းနဲ့ပဲအဖြစ်အပျက်သဘောတွေကိုယ်တိုင်တွေ့အဲ့ဒီအဖြစ်အပျက်သဘောတွေကိုယ်တိုင်တွေ့ပြီးတော့ဓမ္မပီတိတရားရဲ့နှစ်သိမ့်ဝမ်းမြောက်မှုပီတိတွေကိုယ်တိုင်တွေ့တရားရဲ့အရာသာတွေကိုယ်တိုင်ခံစားရတယ်ပီတိတွေပတ္တိတွေဒုက္ခတခါလေဩတရားချမ်းသာတယ်ချမ်းသာတယ်ဆိုတော့တကယ်ချမ်းသာတာပါလားဘယ်အပူမကိုကိုနန်းကိုမဆက်တော့ဘယ်ချမ်းသာတဲ့မှာမတူအောင်ပေါ့လောကမှာလောကလူသားတွေဟာအကောင်းဆုံးဆိုတဲ့ဒီမှာအာယုံတွေကိုအကုန်ခံစားနေကြတယ်ရူပါယုံတရားယုံခန္ဓာယုံရတ္တယုံဖွတ်ထားပါတယ်ဒီအာယုံလေးကိုခံစားခဲ့ကြပြီနဲ့တကယ်ဒီတရားအရာတာနဲ့နှိုင်းရှင်လိုက်လို့ရှိရင်ဒီတရားအရာတာကိုဘယ်အာယုံကမှမပြီးတော့အဲ့တော့ဒီတရားရဲ့အရာတာအင်မတန်ချမ်းသာပါလားဆိုတာကိုယ်တိုင်တွေ့ရကိုယ်တိုင်သိရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအချိန်မရွေးဒီတရားကိုအားထုတ်နေတော့တာအိမ်မှာအချိန်ရရင်အိမ်မှာလည်းအားထုတ်နေဖြစ်တဲ့လို့ညာညာအချိန်ရတယ်ဆိုရင်တရားကျောင်းလေးမှာသွားပြီးအားထုတ်တယ်။ဒီတဲ့ပုံပြီးအချိန်ရတယ်ဆိုရင်ဒီတဲ့စိတ်ငြိမ်တဲ့နေရာကိုရွေးချယ်ပြီးတော့အဲ့လိုနေရာမျိုးတွေမှာသွားပြီးအားထုတ်တာ။ဒီအဲ့လိုအားထုတ်ဖို့အတွက်ဒီအဲ့လိုဥရိယတရားညာဖြစ်တဲ့
ဒီညာလေးရလို့ရှိရင်ဓမ္မပီတိဆိုတဲ့ဒီနှစ်သိမ့်ဝမ်းမြောက်မှုပီတိလေးကိုယ်တိုင်ရသွားလို့ကိုယ်တိုင်တရားအရသာလေးခံစားရပြီဆိုရင်တရားအမထုတ်ဖဲနေလို့ရသေးလားမရတော့ထားကြဘုန်းကြီးတို့ရှင်မင်းကိုဓမ္မမေတ္တာစုများကိုโอเคဘုန်းကြီးကဒီဥရိယတရားညာတော့ကောင်းကောင်းရသေးခြင်းတကယ်လို့ပါရမီတို့ရှိနေဆိုရင်ရောဆက်အားထုတ်နိုင်ရင်အပင်လေးပါလွတ်နိုင်လောက်တဲ့တောတပတ္တိမြညာပူညာမရနိုင်ဘူးလားဆက်အားထုတ်ရနိုင်တယ်ဘာမှမကြောက်ဒီဥရိယတရားညာတော့ရပြီဆိုရင်ဟိုအထက်ကညာနေဆိုတာတော့မကြောက်တော့ဆက်ပြီးတော့တကယ်ကိုအားထုတ်လိုက်လို့ရှိရင်ကတော့ဖြင့်ပါရမီလေဆိုရင်အဲ့ဒီပုဂ္ဂိုလ်ကအပင်လေးပါလွတ်နိုင်လောက်တဲ့တောတပတ္တိမြညာပူညာရနိုင်တယ်တောတပံဖြစ်နိုင်တယ်ပါရမီလို့ရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တဂရကံအနာကံဖြစ်အောင်ရောမဖြစ်နိုင်ဘူးလားဒီတဲ့ပါရမီလို့ရှိမယ်ဆိုရင်ဘုန်းကြီးတို့ယောဂီများကိလေသာအတော်ကုန်ခံပြီးတော့ယန္တာဖြစ်အောင်မဖြစ်နိုင်ဘူးလားလားကဲဝိမုတ်ပြီးဆိုတဲ့ဒုက္ခလွမြောက်မှုချမ်းသာဗာချမ်းသာလေဘာကလွမြောက်တာလဲဆင်းရဲကလွမြောက်တာဘာကလွမြောက်တာလဲဆင်းရဲကလွန်မြောက်တာအခုခွန်ကြီးတို့ယောဂီများအခုတရားတွေအားထုတ်နေတာဆင်းရဲကလွန်မြောက်တယ်လားမလွန်မြောက်သေးဘူးလားမလွန်မြောက်သေးလို့ပဲခင်ဗျားတို့မျက်နှာကြီးစွန့်လိုက်မဲ့လိုက်ဖြစ်နေတာပေါ့ဟိုဘက်ရွှေရဒီဘက်ရွှေရပြောင်းလိုက်ရွှေ့လိုက်တခါလေယောဂီအစ်စ်များဆိုရင်ဟိုကလေးတို့ကစိတ်ခုတံတစားတယ်လို့ပဲခြေတော့ကိုပညာပြောင်းနေရတာကိုပဲတခါလေအခါသာအကျင့်ကြီးဖြစ်ဒါခဏခဏပြောင်းခဏခဏပြင်နေရတယ်ဆိုတာဆင်းရဲလုံးလို့ပဲနိအခုဒီဝိမု ക്തി ဒုက္ခဆိုတာဒီဆင်းရဲအလုံးပေါ့ဒီဆင်းရဲအလုံးကာမဝိပါကဝကိလေသာဝဆိုတဲ့ဒီဝဆင်းရဲတွေကအလုံးလွတ်မြောက်ပြီးတော့ချမ်းသာသွားပြီနောက်တော့ဘဝခန္ဓာမရတော့ဘူးကိုဆင်းရဲလေးလွတ်မြောက်သွားပြီနာဆင်းရဲလေးလွတ်မြောက်သွားပြီသိဆင်းရဲလေးလွတ်မြောက်သွားပြီအဲ့ဒီကိုနာသိဆင်းရဲတွေလွတ်မြောက်မှုချမ်းသာကိုရမယ်အဲ့ဒီချမ်းသာရဖို့အတွက်ဘယ်တရားတွေအားထုတ်ရမလဲဆိုရင်အခုယောဂီတို့အားထုတ်နေတဲ့ဗာတရားလေဒီပฏิပဌာန်းတရားပဲဒီပฏิပဌာန်းတရားကိုအားထုတ်ရင်ဘုန်းကြီးတို့ယောဂီများအရိယာမဉဏ်လေးရနိုင်တယ်နိဗ္ဗာန်ထိအောင်လည်းညွတ်နိုင်ဘူးလားညာဒီဒီချမ်းသာတွေအကုန်လုံးရနိုင်တယ်ဒါကြောင့်ဘုန်းကြီးတို့ယောဂီများအခုဘုန်းကြီးတို့ကျေးဇူးတော်ရှင်မာဇီဆရာတော်ဆရာကြီးညွှန်ပြတော်မူတဲ့အတိုင်းကာယ ानु ပသနာကိုယ်မူယာလေးတွေသင်္ချာဖြစ်ပေါ်လာတဲ့ရှုကိုယ်မူရဆိုတာကိုထိုင်ပြီးရှုနေတာကိုယ်မူရပဲရက်ပြီးရှုနေတာရက်တယ်လို့ရှုတာကိုယ်မူရပဲသွားတယ်လို့ရှုတာကိုယ်မူရပဲလျှောက်နေဣတည်းရှုတာကိုယ်မူရကိုယ်တည်းဆက်နေရှုတာကိုယ်မူရဖောင်းနေပိနေရှုတာဘာမူရလဲကိုယ်မူရပဲဒါကံရနုပသနာတွေဒီလိုရှုမှတ်နေခြင်းကအောက်ပိုင်းကအလယ်ပိုင်းကအထက်ပိုင်းကခံစားမှုလေးတွေမရှိဘူးလားအဲ့ဒီလိုရှုနေတာခံစားမှုလေးရှုနေတာကဝေဒနာနုပသနာဘာနုပသနာလဲအဲ့လိုဝေဒနာနုပသနာလေးတွေရှုရင်းနဲ့ပဲခွန်ကြီးတို့ယောဂီနဲ့ပြောင်းခြင်းနဲ့စိတ်ရွှေ့ခြင်းနဲ့စိတ်ကျင်းခြင်းနဲ့စိတ်ထခြင်းနဲ့စိတ်လေးတွေမဖြစ်ဘူးလားအဲ့ဒီစိတ်ကလေးတွေဖြစ်လာရင်လည်းအဲ့ဒီဖြစ်တဲ့စိတ်ကလေးကိုပဲနောက်ကရှုတိစိတ်လေးနဲ့ပြန်ပြီးတော့မရှုရဘူးလားဒါစိတ်တန်နုပသနာပဲဒီလိုရှုနေရင်ကဘေးကဟောအကျန်းအာယုအငြင်းအာယုဒီလိုအာယုလေးတွေမလာဘူးလားအဲ့ဒီငင်းငင်းလေးကြားရင်ကြားတယ်နာရင်နာတယ်မွေးရင်မွေးတယ်စသည်သူ့ရဲ့သဘောလေးတွေရှုနေတာဘာနုပဒနာနဲ့ဓမ္မနုပဒနာအဲ့ဒီတော့ဒီကံယဝေနာစိတ်တဓမ္မတွေဒီတတိပဌံတရား၄ပါးကိုထိုင်ရင်လည်းရှုလို့ရတယ်ရရင်လည်းရှုလို့ရတယ်တွားရင်လည်းရှုလို့ရတယ်လျှောင်းရင်အေးရင်ရှုလို့မရဘူးလားဒီဣရိယာပုတ်၄ပါးပဲဣရိယာပုတ်မှာမရွေးနဲ့ရှုရှုနေလို့စိတ်တည်ခြင်းမှုတတိအားတွေကောင်းလို့စိတ်တည်ခြင်းမှုသမာဓိတွေထက်သန်အားကောင်းစွာရပြီဆိုရင်အခုပြောတယ်ရုပ်ကိုရုပ်တိုင်းနာမ်ကိုနာမ်တိုင်းအမှန်တိုင်းသိတဲ့ယထာဘူတဉာဏ်မရနိုင်ဘူးလားဒီအမှန်တိုင်းသိတဲ့ဉာဏ်ဒီဉာဏ်ရပြီဆိုရင်စစ်ကြိုးစားစစ်ကြိုးစားပြီဆိုရင်မကြာမီအချိန်လေးမှာပဲဒီရုပ်တဘောနာမ်တဘောအဖြစ်ပြက်တဘောကိုသိတဲ့ဉာဏ်ရုပ်နာမ်တွေရဲ့အရှုကံအာယုဖောင်းမှုတွေရဲ့ပေါ်ပြီးပြောက်ပင်မူလေးရဲ့ပြင်ပေါ်ပြီးပြောက်ဖြစ်ပြီးပြည့်ဒီသဘောလေးကြီးကိုယ်တိုင်တွေ့တာလေဈဉ္ဉံလျှောက်ပြီးရှုမှတ်နေရင်လည်းပဲဈဉ္ဉံဒီမှာကျွမ်းမှုလေးရဲ့ဖြစ်ပြီးပြည့်နှမ်းမှုလေးရဲ့ဖြစ်ပြီးပြည့်ချမ်းမှုလေးရဲ့ဖြစ်ပြီးပြည့်ရှုတိနေတဲ့ရှုတိစိတ်ကလေးရဲ့ဖြစ်ပြနေတဲ့သဘောလေးကိုယ်တိုင်တွေ့
အဲ့လိုကိုယ်တိုင်တွေ့လို့ဒီမှာတကယ်ကိုဝိပဿနာတမာရီအားဉာဏ်နဲ့ထည့်ရလာပြီဆိုရင်တော့အခုပြောတဲ့ဓမ္မပီတိဆိုတဲ့နှစ်သိမ့်ဝမ်းမြောက်မှုပီတိတွေမရနိုင်ဘူးလားအဲ့ဒီပီတိလေးရပြီဆိုရင်ဘုန်းကြီးတို့အခုတရားရှုမှတ်ရတာဆိုတော့ကရောက်စားတာသင်္မာကြီးစွာကြိုးစားကြရတဏှာကြီးကြည့်အောင်မနည်းကြိုးစားကြရအချိန်မောင်းများစွာပြောင်းရွှေ့ပြီးတော့မှတဏှာကြီးကြည့်အောင်ကြိုးစားကြရဟဲ့နောက်ပိုင်းတတိတမာတိတွေအားကောင်းလို့အခုဥရိယတရားအဖြစ်ပြက်ကိုတိတဲ့ဉာဏ်ရလို့ဓမ္မပီတိဆိုတဲ့နှစ်သိမ့်မောင်းမြောက်မှုပီတိရပြီဆိုရင်အဲ့ဒီလိုပြောင်းဖို့ရွှေ့ဖို့ပြင်ဖို့လိုသေးရလားတဏှာကြီးဆိုတဲ့အချိန်ဟာအကြာကြီးလားခဏလေးလားခဏလေးဘာမှမကြာလိုက်ဘူးတပေါင်းတပိန်လောက်မှတ်လိုက်တော့ပဲခဏလေးနဲ့အချိန်ကြီးပြည့်ပြီးသွားလိမ့်မယ်အဲ့လိုဓမ္မပီတိတွေရပြီဆိုရင်ထိုင်ရှုမှတ်ရတာရောပြန်မဆင်းရဲတာတွေရှိသေးရလားရပ်ပြီးရှုမှတ်လို့ဆင်းရဲသေးရလားဈဉ်ရောက်ပြီးရှုမှတ်ရတာရောဆင်းရဲသေးရလားလုံးဝမဆင်းရဲဘူးချမ်းသာပြီးတော့ကိုယ်စိတ်ကြီးငြိမ်အေးမှုမရနိုင်ဘူးလားဗျာဒါကြောင့်ဘုန်းကြီးတို့ယောဂီများဒီကာယဝေဒနာစိတ်တဓမ္မဆိုတဲ့ဒီပဋိပဒံတရားတွေကိုကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးဟုတ်ကြညွန်ပြထားတဲ့အတိုင်းပေါ့ဘုန်းကြီးတို့အားလုံးညွန်ပြတဲ့အတိုင်းလိုက်နာပြီးတော့တတိဥပ္ပိတဲ့စိတ်ကလေးနဲ့ကြိုးစားပြီးရှုမှတ်ရင်ဒီဥရိယဘယဆိုရဲ့အဖြစ်ပြက်ကိုသိမြင်နိုင်တဲ့ဉာဏ်အနိစ္စသုပ္ပတနဉာဏ်ဒီဉာဏ်တော့အောက်ထည့်ရပြီဆိုရင်တရားရဲ့အရာတာကိုယ်တိုင်မခံစားရဘူးလားသတ်ပီတိကိုယ်တိုင်နှစ်သိမ့်ဝမ်းမြောက်မှုပီတိရင်မရပြီဘူးလားညာဒါကြောင့်ဓမ္မပိတိဒုက္ခံပိတိဝိပဒံဒိနစေတတံအိယဘဝိရိတေဓမ္မေတရာရမတိပန္တိတောဓမ္မပိတိတရားနှင့်ဆက်ရှင်သောနှစ်သိမ့်ဝမ်းမြောက်မှုပိတိကိုရာသောသူသည်ဒုက္ခပိတိချမ်းသာတာတာအိစေရပါပေ၏ဒီဓမ္မပိတိလေးများရပြီဆိုရင်ခွန်ကြီးတို့ပဲလူညာလှိမ့်ဆိုတာကိုမရှိတော့ဘူးတခါလေကောင်းလေးချလိုက်တာနဲ့အမှတ်ကလေးနဲ့အိပ်တော်သွားနေတယ်ဒုက္ခပေတိချမ်းညာတာတာအိပ်စေရပါပေ၏ဒုက္ခပေတိသွားရမှလည်းချမ်းညာတာတာရရမှလည်းချမ်းညာတာတာထာယအိယာမှလည်းချမ်းညာတာတာရပထာလေးလီညညီရွှင်ပြုံးတရင်သုံးနေထိုင်နိုင်ပါသေးကုန်၏ဒီဥရိယဘယဆိုတဲ့အဖြစ်ပြဉာဏ်လေးရလို့ဓမ္မပီတိဆိုတာလေးရပြီဆိုရင်ဘုန်းကြီးတို့အဆောင်မှရှိတဲ့လိမ့်စေးအကုန်လာလွတ်ပလိုက်တော့မလိုတော့ဘူးလိမ့်တရားလိုသေးလားခါနာလိုဒူနာလိုခါကန်ထုတ်ကြောအောင်လို့ဆိုတာလိမ့်တရားလိုသေးလားမလို့တော့ဘူးဓမ္မပီတိလေးနှစ်သိမ့်ဝမ်းရောက်ဖို့ပီတိလေးနဲ့နေပြီအဲ့ဒါကြီးအဆောင်ရောက်လွတ်လာပြလိုက်တော့နော်ဒုက္ခံပီတိချမ်းညာတာတာအိတ်စေရပါပြီဒုက္ခံပီတိသွားရမှလည်းချမ်းညာတာတာရရမှလည်းချမ်းညာတာတာထာယအိယာမှလည်းချမ်းညာတာတာရပထာလေးလီညညီရွှင်ပြုံးတရင်သုံးနေထိုင်နိုင်ပါပြီပန္နိတောပန္နိတောဝါကြောင်းကျိုးသိဉ္စပညာရှင်သီတာလေပန္နိတောပန္နိတောဝါမြဲမပြတလဇခါကယခုလိုရှုမှတ်နိုင်ပါသည်ဝိပဿနာပညာရှင်သီတာလေခွန်ကြီးတို့ယောဂီများဤဝိပဿနာတရားရှုမှတ်တယ်ဆိုတာယန္တယန္တရှုမှတ်ရတာမဟုတ်ဘူးရှင်းမှနောက်မှဒီစက်နေအောင်တလဇရှုမှတ်ရတာအဲ့ဒီလိုရှုမှတ်နိုင်တဲ့ပုဂ္ဂိုလ်ဒီဓမ္မပီတိကြီးရတာပဏိတောကြောင့်ကျိုးသိမြင်ပဏိတောပဏိတောကြောင့်ကျိုးသိမြင်ပညာရှင်သည်သာလျင်ဝါအမြဲမပြတ်တလဇခါကယခုလိုရှုမှတ်နိုင်ပါသည်ဝိပဿနာပညာရှင်သည်သာလျင်ပရိယဘဝိရိတေဖျားစားရှိတော်ရိယာသူတော်ကောင်းတို့ငြိမ်းချမ်းချူတာဟောကြားတော်မူအပ်ပါ၏တော်ဓမ္မေမြညာဤအပေါင်းအဖို့ဗောဓိတက္ခိယတရားတော်၌ဝိပဒနေနာကိလေမြူမေညေကျေတို့မှပြင်ဝိမတင်ကြည်လင်တန်ရှင်တော်သီတတံအမြဲမပြတလဇခါကရှုမှတ်နိုင်ပါသည့်ဝိပဒနာစိတ်ချင်းအမြဲမပြ
ဒလဒဆိုတာရှိမှနောက်အမှန်စံတရားနိုးစိတ်ကသာအပြောစိတ်ကြအောင်တစ္ဆင်းနေအောင်စိတ္တံမြဲမပြတ်ဒလဒခါသာရှုမှတ်နိုင်ပါသည့်ဝိပဿနာစိတ်ချင်းခရာနေရောညမှာဘေခာမဆိုင်အချိန်တိုင်း၌ရမတိမွေလျော်ပြောပိုင်းနေချိန်အာရာသဘောကြပိုင်ပိုင်နေထိုင်နိုင်လေကုန်တော်တည်းဒီမှာရစွာ